မင်္ဂလာညချဲပါခမည်းဂျူလိုင်လ1ရက်နေ့ည9နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်နောင်နောင်ပါခမည်းအခုညနားဆင်ကြရမယ့်သတင်းတွေထဲမှာမိုးမိတ်မြို့နယ်မှာစစ်ကောင်စီတပ်ဖွဲ့နဲ့ SSPP တပ်ဖွဲ့တို့တိုက်ပွဲဖြစ်နေပါတယ်လေပိုင်နဲ့ရှိုးဖောက်မှုအတွက်မြန်မာအာဏာသိမ်းစစ်တပ်ကပြန်တောင်းပန်ခဲ့တယ်လို့ထိုင်းကပြောပါတယ်တောင်ကြီးပညာရေးကောလိပ်ကျောင်းသားများတပ်မကအဖွဲ့ဝင်ဖမ်းဆီးခံရတဲ့အချိန်ကစပြီးတော့3လနိဗ္ဗာန်အထိအဆက်အသွယ်မရဘဲဖြစ်နေပါလေ။ဒီအကြောင်းတွေပါဝင်တဲ့ခုညနောက်ဆုံးရပြည်တွင်းသတင်းတွေကိုနားဆင်ကြမှာပါ။အဲ့ဒီနောက်မှာတော့ဆွီဒင်နဲ့ဖင်လန်တို့ရဲ့ NATO အဖွဲ့ဝင်လျှောက်ထားမှုရုရှားအတွက်ပြဿနာမရှိဘူးလို့ပူတင်ကပြောပါလေ။အဲ့ဒီအကြောင်းနောက်ဆုံးရနိုင်ငံတကာသတင်းကိုလည်းနားဆင်ကြမှာပါခင်ဗျာ။တိုက်ပွဲသတင်းတစ်ပုဒ်နဲ့အရင်ဆုံးဆက်လိုက်ကြရအောင်ပါ။မိုးမိတ်မြို့နယ်မှာစစ်ကောင်စီတပ်ဖွဲ့နဲ့ SSPP တပ်ဖွဲ့တို့တိုက်ပွဲဖြစ်နေတဲ့တဲ့ကိုဥဆုံးနားဆင်ကြမှာပါ။ရှမ်းပြည်နယ်မြောက်ပိုင်းမိုးမိတ်မြို့နယ်မှာဇူလိုင်လ1ရက်နေ့ည3နာရီဝန်းကျင်ကစပြီးရှမ်းပြည်တိုးတက်ရေးပါတီ SSPP SSA နဲ့စစ်ကောင်စီတပ်တို့တိုက်ပွဲတွေဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါတယ်။ည6နာရီခွဲဝန်းကျင်အထိသဏ္ဍာန်တွေကိုကြားနေရဆဲဖြစ်ကြောင်းသိရပြီးတိုက်ပွဲဖြစ်စဉ်အသေးစိတ်ကိုမြစည်းမကဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်။တရှိုးဒေတာခန့်တွေကတော့တိုက်ပွဲမှာ TLL တပ်ဖွဲ့ကပူပေါက်ပါဝင်တိုက်ခိုက်တယ်ဆိုပေမဲ့တိကျအတည်ပြုချက်မရသေးပါဘူးစစ်ကောင်စီစစ်တပ်ကမိုင်းရှူမြို့နယ်မှာရှိတဲ့ SSPP တပ်စခန်းတွေကိုဂျွန်လ30ရက်နေ့နောက်ဆုံးထားဆုတ်ခွာဖို့တတိပေးလိုက်ပြီးနောက်အခုတော့တိုက်ပွဲတွေဖြစ်ပွားလာတာဖြစ်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့လေပိုင်နဲ့ရှိုးဖောက်မှုအတွက်မြန်မာအာဏာသိမ်းစစ်တပ်ကပြန်တောင်းပန်ခဲ့တယ်လို့ထိုင်းကပြောကြားလိုက်တဲ့သတင်းကိုနားဆင်ကြမှာပါမြန်မာအာဏာသိမ်းစစ်တပ်ဟာဂျွန်လ30ရက်နေ့ကသူတို့ရဲ့တိုက်လေရင်တစ်စင်းကိုထိုင်းလေပိုင်နဲ့ထဲကျူးကျော်ဝင်ရောက်ခဲ့မှုဖြစ်စဉ်အတွက်ထိုင်းအစိုးရတာဝန်ရှိသူတွေကိုပြန်လည်တောင်းပန်ထားခဲ့တယ်လို့ထိုင်းအစိုးရကဇူလိုင်လ1ရက်နေ့မှာပြောပါတယ်။အဲ့ဒီတိုက်လေရင်လေပိုင်နဲ့ကျူးကျော်မှုကြောင့်ထိုင်းအာဏာပိုင်တွေဟာစာတင်ကလင်းငယ်ယာနင်းရှိကိုဘေးလွတ်ရာရွှေ့ပြောင်းခိုင်းခဲ့ရတယ်လို့အဲ့ဒီ area ကိုလေတပ်တိုက်လေရင်တွေကိုတပ်ဖြန့်စေလွှတ်ခဲ့ရပါတယ်။ထိုင်းနိုင်ငံတက်ပီနယ်ဖော့ဖရခရိုင်မှာဂျွန်လ30ရက်နေ့ကဖြစ်ပွားခဲ့တဲ့အဲ့ဒီဖြစ်စဉ်ကိုပိုမိုကြီးလေးစေလိုတာမရှိဘူးလို့ထိုင်းဝန်ကြီးချုပ်ပရာယော့ကပြောပါတယ်။အဲ့ဒီ area မှာရှိတဲ့ဒေသအာဏာပိုင်တွေဟာကြေရွာတွေနဲ့စာသင်ကျောင်းတွေကပြည်သူတွေကိုဘေးလွတ်ရာကိုရွှေ့ပြောင်းပေးခဲ့ရပါတယ်။ဝိုးလေစာသင်ကျောင်းကဆရာဆရာမတွေဟာမူလာနဲ့အလေတန်းကျောင်းသား200ကျော်ကိုစာသင်ခန်းတွေကနေထွက်ခွာခိုင်းပြီးဘေးကင်းစေဖို့အတွက်ကျောင်းအတွင်းမှာရှိတဲ့အခိုင်အမာဆောက်လုပ်ထားတဲ့အဆောက်အအုံတွေကိုရွှေ့ပြောင်းပေးခဲ့ရတာဖြစ်ပါတယ်။ AP သတင်းဌာနကရရှိထားတဲ့ဗီဒီယိုတစ်ခုအရ MiG-29 ဖြစ်ပုံရတဲ့လေယာဉ်တစ်စီးဟာထိုင်းလေပိုင်နက်တွေကိုကျူးကျော်ဝင်ရောက်လာပြီးရွာတွေနဲ့စာသင်ကျောင်းတွေပေါ်လှည့်ပတ်ပြန်ဝဲကအဲ့ဒီနောက်မြန်မာဖက်ချမ်းမှပစ်ခတ်မှုတွေပြုလုပ်ခဲ့တာပါ။မြန်မာအာဏာသိမ်းစစ်တပ်ဟာထိုင်းနဲ့နေဆက်အနီးမြန်မာဖက်ချမ်းကနေဆက်ဧရိယာမှာ KNU ပူးပေါင်းတပ်ဖွဲ့နဲ့တိုက်ခိုက်နေတာဖြစ်ပါတယ်။စစ်တပ်မှုတွေအရှင်းရှင်းတယောက်နဲ့တယောက်စကားပြောဆိုထားပြီးပါပြီ။သူတို့ဘက်ကတောင်းပန်ထားခဲ့ပါတယ်။ကျွန်တော်တို့နိုင်ငံခြားရေးဝန်ကြီးဌာနတွေကလည်းစကားပြောဆိုထားပြီးပါပြီ။ဒါကကြီးလေတဲ့ဖြစ်စဉ်တစ်ခုလိုမျိုးဖြစ်ကောင်းဖြစ်နိုင်ပါတယ်။လက်ရှိမှာတော့နှစ်ဖက်စလုံးဟာကောင်းမွန်တဲ့ဆက်ဆံရရှိနေပြီးဆွေးနွေးပြောဆိုနိုင်ပါတယ်လို့ပရာယော့ကသတင်းထောက်တွေကိုပြောပါတယ်။ဂျွန်လ30ရက်နေ့က MiG-29 လေယာဉ်ပြန်တန်းတဲ့ area ကို American လို့ F-16 တိုက်လေယာဉ်နှစ်စီးကိုထိုင်းအာဏာပိုင်တွေကတပ်ဖြတ်စေလွှတ်ခဲ့ပါတယ်။မြန်မာအာဏာသိမ်းစစ်တပ်ရဲ့တိုက်လေယာဉ်ဟာနေဆက်ကနေကီလိုမီတာအနည်းငယ်အကွာမြန်မာဖက်ရှံမှာဖြစ်ပွားနေတဲ့မြေပြင်တိုက်ပွဲတွေကိုလေကြောင်းစစ်ကူပေးခဲ့တာဖြစ်တယ်လို့ထိုင်းစစ်တပ်အာဏာပိုင်တွေကပြောပါတယ်။အဲ့ဒီဖြစ်စဉ်အတွင်မှာလူပေါင်း900ကျော်နေဆက်ဖြက်ကထိုင်းဖက်ကိုဝင်ရောက်ထားတယ်လို့ထိုင်းအတာဝန်ရှိသူတွေကပြောပါတယ်။မြန်မာစစ်တပ်နဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေအကြတိုက်ပွဲတွေဟာစေစုနှစ်နဲ့ရှီဆက်လက်ဖြစ်ပွားနေခဲ့ပြီးပြီးခဲ့တဲ့နှစ် 2020 ခုနှစ်မှာဒီမိုကရေစီနည်းလမ်းအရရွေးကောက်တင်မြှောက်ထားတဲ့အယက်သားအစိုးရကိုဖြုတ်ချပြီးစစ်တပ်ကအာဏာသိမ်းလိုက်ပြီးနောက်တိုက်ပွဲတွေပုံမပြင်းထန်လာတာဖြစ်ပါတယ်ခင်ဗျာအခုတော့တောင်ကြီးဘက်ကသတင်းတပုတ်ကိုကြည့်ရအောင်ပါတောင်ကြီးပညာရေးကောလိပ်ကျောင်းသားများတပ်မကအဖွဲ့ဝင်ဖမ်းဆီးခံရတဲ့အချိန်ကစပြီး3လနိဗ္ဗာန်အထိအဆက်အသွယ်မရဘဲဖြစ်နေတဲ့သတင်းကိုနားဆင်ကြရမှာပါရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးပညာရေးဒီဂရီကောလိပ်ကျောင်းသားများတက်မကာကအလုံအမှုဆောင်အဖွဲ့ဝင်တဦးဖြစ်တဲ့ဆိုင်းစစ်အောင်ဟာမေလ23ရက်နေ့ညပိုင်းကဘာတူတက်မြို့မှာဖမ်းဆီးခံခဲ့ရပြီးဖမ်းဆီးခံရတဲ့အချိန်ကစပြီးဇူလိုင်လ1ရက်နေ့အထိအဆက်အသွယ်မရဘဲဖြစ်နေပါတယ်
အဖမ်းခံရပြီးပျောက်နေတာရက်ပေါင်း90နီးပါးရှိနေပါပြီ။အသက်အန္တရာယ်လုံခြုံရေးနဲ့အဆက်အသွယ်တစုံတရာရနိုင်ဖို့အရက်ဖက်အဖွဲ့အစည်းတွေ၊နိုင်ငံတကာအဖွဲ့အစည်းတွေ၊ပြည်သူ့ရှင်းနယ်အဖွဲ့အစည်းတွေနဲ့တော်လှန်ရေးအဖွဲ့အစည်းတွေကလည်းတက်နိုင်တဲ့ဖက်ကနေဝိုင်းဝန်းကူညီပေးကြဖို့အကူအညီတောင်းခံပါတယ်။သူ့ရဲ့အသက်အန္တရာယ်အတွက်တော်တော်စိုးရိမ်နေပါတယ်လို့တောင်ကြီးပညာရေးကောလိပ်ကျောင်းသားများတမကအဖွဲ့ဝင်တဦးကမြစ်စီမကိုပြောပါတယ်။ဖန်စီထိမ့်တဲ့ခံနာရပြီးပျောက်ဆုံးနေတဲ့အသက်23နှစ်အရွယ်ဆိုင်းစစ်အောင်ဟာဘာထူးတက်မျိုးမင်းကြီး3ပါးစစ်စင်ရဲ့ဂိတ်မှာတခြားလူငင်တယောက်နဲ့အတူကာလာတန်ဘောသိန်း3000ဝန်းကျင်ရှိတဲ့တနက်အလက်90အပါအဝင်လက်နက်ခေရန်အများပြားနဲ့ဖန်စီခံခဲ့ရတာဖြစ်ပါတယ်အဲ့ဒီလူငယ်နှစ်ဦးကိုဖမ်းဆီးခံရတဲ့အချိန်မေလ23ရက်နေ့ကစစ်ဘက်ဆိုင်ရာလုံခြုံရေးအထူးတပ်ဖွဲ့ရဲစောင့်တပ်တွေကိုဖမ်းဆီးခေါ်ဆောင်ကစစ်ကြောရဲ့ပြုလုပ်နေပြီးရိုင်းနှက်စစ်ဆဲမှုတွေပြုလုပ်နေကလက်ရှိအချိန်မှာတော့ဘယ်နေရာမှာဖမ်းဆီးထိမ့်သိမ်းထားတယ်ဆိုတာကိုတောင်မသိရဘဲပျောက်ဆုံးနေတာဖြစ်တယ်လို့တောင်ကြီးပညာရေးကောလိပ်ကျောင်းသားများတမကကပြောပါတယ်ခင်ဗျာအခုတော့နောက်ဆုံးရနိုင်ငံတကာသတင်းတပုတ်ကိုတင်ဆက်ပေးရှင်ပါတယ်ဆွေဒင်နဲ့ဖင်လန်တို့ရဲ့ NATO အဖွဲ့ဝင်လျှောက်ထားမှုရုရှားအတွက်ပြဿနာမရှိဘူးလို့ပူတင်ကပြောပါလေ။အဲ့ဒီအကြောင်းပြည်စုံကိုနားဆင်ကြည့်ပါခင်ဗျာ။ NATO အဖွဲ့မှာဖင်လန်နဲ့ဆွေဒင်တို့ပါဝင်မှုကပြဿနာမရှိဘူးလို့ရုရှားသမ္မတဗလာဒီမီယာပူတင်ကဇွန်လ29ရက်ဗိုလ်တူးနေ့မှာပြောကြားခဲ့ပါတယ်။ယူကရိန်းလိုဆွေဒင်ဖင်လန်တို့နဲ့ကျွန်တော်တို့မှာပြဿနာမရှိပါဘူးလို့ပူတင်ကတာကမင်နစ္စတာမျိုးတော်ash ကဘက်မှာသတင်းစာရှင်းလင်းပွဲအတွင်းပြောကြားခဲ့ပါတယ်ဆွေဒင်နဲ့ဖင်လန်တို့ NATO အဖွဲ့ထဲဝင်တဲ့အတွက်အနောက်ရှက်ဖြစ်စရာမရှိပါဘူးဆွေဒင်နဲ့ဖင်လန်တို့ဆန္ဒရှိရင်ပူးပေါင်းနိုင်ပါတယ်သူတို့အပေါ်မှာမူတည်ပါတယ်လို့ရုရှားခေါင်းဆောင်ကဆိုပါတယ်ဒါပေမဲ့ချင်းချောက်မှုတွေဖြစ်လာနိုင်တဲ့စစ်ဘက်ဆိုင်ရာကိစ္စများနဲ့စစ်ဘက်ဆိုင်ရာအခြေခံအဆောက်အအုံများကိုအဲ့ဒီမှာဖြန့်ကျက်ချထားလာမယ်ဆိုရင်တော့တူညီတဲ့ချင်းချောက်မှုများကိုတုံ့ပြန်ဖို့တာဝန်ရှိပါတယ်လို့ပူတင်ကပြောကြားခဲ့ပါတယ်ဖေဖော်ဝါရီလ24ရက်ကယူကရိန်းအနောက်ပိုင်းကိုရုရှားရဲ့ကျူးကျော်စစ်စတင်ပြီးနောက်ပိုင်းဆွေဒင်နဲ့ဖင်လန်နှစ်နိုင်ငံစလုံးက NATO အဖွဲ့ဝင်အဖြစ်လျှောက်ထားဖို့ဆုံးဖြတ်ခဲ့ကြပြီးဗိုလ်တူးနေ့ကမက်ဒရစ်မှာကျင်းပခဲ့တဲ့ NATO ထိပ်သီးအစည်းအဝေးမှာအဖွဲ့ဝင်အဖြစ်အတည်ပြုနိုင်ရေးတရားဝင်လုပ်ငန်းစဉ်ကိုစတင်ခဲ့ပါတယ်ယခုအချိန်ထိအောင်ရုရှားက Nordic နှစ်နိုင်ငံရဲ့ NATO မှာမေဖြစ်လာမဲ့အလားအလာအပေါ်အမြဲတစေဝေဖန်ခဲ့ပြီး၎င်းဟာနိုင်ငံတကာလုံခြုံရေးအတွက်မတည်မငြိမ်ဖြစ်စေမဲ့အချက်ဖြစ်လာမယ်လို့ပြောဆိုခဲ့ပါတယ်ယူကရိန်းပဋိပက္ခအတွင်မာမိတ်အဖွဲ့ဟာ၎င်းရဲ့ဩဇာလွှမ်းမိုးမှုအခိုင်အမာရရှိရေးအတွက်ကြိုးပမ်းနေကြောင်းနဲ့ NATO ရဲ့ Empire ရင်မှန်းချက်များအတွက်ပူတင်ကရှုတ်ချခဲ့ပါတယ်။ယူကရိန်းနဲ့ယူကရိန်းပြည်သူတွေရဲ့အကျိုးစီးပွားဟာအနောက်အုပ်စုနဲ့ NATO အဖွဲ့ရဲ့ရည်ရွယ်ချက်မဟုတ်ဘဲသူတို့ရဲ့ကိုယ်ပိုင်အကျိုးစီးပွားကိုကာကွယ်ဖို့ကြိုးပမ်းနေတာဖြစ်တယ်လို့ပူတင်ကပြောကြားခဲ့ပါတယ်။ Atlantic မာမိတ်အဖွဲ့နဲ့ American ပြည်ထောင်စုအတွက်သူတို့ရဲ့မဟာမိတ်အင်အားကိုစုစည်းနိုင်မဲ့ပြင်ပရန်သူလိုအပ်နေတာကြာမြင့်နေပြီလို့ရုရှားကောင်းဆောင်ကဆိုပါတယ်။အီရန်ကြတော့အဲ့ဒီအတွက်အဆင်မပြေဘူး။ငါတို့ကမှသူတို့ဘက်မှကဘာကိုစုစည်းဖို့အခွင့်အရေးတွေပေးထားတယ်လို့၎င်းကဆက်ပြောပါတယ်။မြစီမာ TV ရဲ့ဇူလိုင်လ1ရက်နေ့ည6နာရီထိနောက်ဆုံးရသတင်းတွေကိုနားဆင်ခဲကြရတာဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆက်အနာရှင်ကပ်ဘေးကနေကင်းဝဲပြည်တို့ကိုစိတ်နှစ်ပါးကျမ်းမာရှမ်းသာကြပါစေလို့မြစ်စိမဝိုင်းတော်သားတွေကဆုတောင်းမြတ်တာပို့တာလိုက်ရပါတယ်ကျွန်တော်တို့မနက်ဖြန်မနက်မှာမင်္ဂလာသတင်းတွေနဲ့အတူတူပြန်ဆောင်ကြရအောင်ပါခင်ဗျာ